Salve benedizione. ရှင်ရောက်တော်မူခဲ့တဲ့ဩစာပြေဆရာတော်ကြီး
Tanamogali, Kozetonema, Tanamogala. Go Gamoza, Yipida, Shinya, Tanamogali, Siyanamani. No song goes all the action. Then I saw the young. Those are over to it. Think they are Bobby Lutan Chipani. Then I saw the young, Noah come up, think they are. The best shop, big that those. ပါမီတော့ဩဆရာသမားတွေနဲ့တပါးပြီးတပါးမရှိတော့ဘူးကာရကသံဃာဖြစ်တပါးသာကျန်တော့တယ်အာလို့ရောက်ပြေကုန်ကြပြီအဲဒီဆရာတော်ကြီးတွေရောက်ပြေသွားပြီဆိုတော့ဆရာတော်ကြီးနေရာမှာကိုနေရာရောက်လာတယ်နော်မှန်ပါဗျာ ဘုရားဆရာပဋ္ဌာန်းဆရာတော်လည်းမရှိတော့ဘူးအသက်60နဲ့90နှစ်မှာဆရာတော်ကြီးပြန်တော်မူခဲ့တယ်ဒုတိယအမောဇာဆရာတော်မွေရွာဆရာတော်ဆရာဦးရိယတထုံမှာပြန်တော်မူခဲ့တယ်ဥက္ကဏ္ဍဆရာတော်ကြီးပြန်တော်မူခဲ့တယ်ရှင်ပေါ့ဆရာတော်ပြန်တော်မူခဲ့တယ်ကိုစာရင်းဆရာတော် ကတော့ရှင်ဆရာတော်ကြီးနဲ့ပြန်လို့ပဲတယ်။ရံပြဲပါလေ။ကောရွာကျွာဆရာတော်ကျန်သိရှိဆရာတော်နဲ့ကျန်သိရှိဆရာတော်နဲ့ပြန်လို့ပါ။ဘုရင်ကမ္မဝါဒဆရာတယ်။ကမ္မဝါဒရွတ်တဲ့၃ညနဲ့၉ပါးလူထွက်သွားတာက၃ပါးလူထွက်သွားတယ်။ တပါးလေးစံကျော်မှာထွက်တဲ့တရားတပါးကတော့၄၀မပြည့်ခင်ထွက်တဲ့အချိန်မှာတပါးက၅၀ကျော်မှာထွက်တယ်။သာသနာဆိုတာကအမျိုးဆုံးပဲဟုတ်လား။မှန်ပါပါဘုရား။ကိုယ်တော်ရှိမှနေလို့လည်းရတာပေါ့။မှန်ပါပါ။အယောက်ရဟန်းတော်တော်ပါရှေ့ပြီးတော့ဉာဏ်ဖြစ်ပြီးဝိနည်းသင်္ခါဘုံဒီကိုလေးလေးစမ်းစားဖြင့်သီလသမားတွေပညာတရားနဲ့ပြည့်ပြည့်စုံစုံဖြင့် ဘဝတခံရပ်သွားဖို့ဆိုတာခက်တယ်နော်။အဲဒီယဟန်းတွေကယဟန်ဖြစ်ဖို့ကိုပို့ခက်တယ်။ဟုတ်လား။ဒါနာဝနာရှင်ယံတို့ဖြစ်ပါရဲ့။ပရိယတိတရားတွေကြောင့်ကျင်တယ်။ပฏิပတ်တရားတွေဟောနိုင်ကြောင့်နိုင်တယ်။ဒါပေမဲ့ခန္ဓာကိုယ်ထဲမှာအရိယာမဖြစ်သေးရင်အပြည့်ဆုံးပြီ။ ဘဝမပြည့်စုံဘူး။နော်။ပါပါဗျာ။အရိယာဖြစ်မှာဘဝပြည့်စုံတယ်။နာမကြီးတာမကြီးတာတရားဟောတတ်တာမဟုတ်တတ်တာထက်သီလသမားတွေပညာတွေအရိယာဖြစ်ဖို့ရည်ကြီးတယ်။ပါပါဗျာ။ဟုတ်လား။ပါပါဗျာ။ဟိုဘဝဉာဏ်တွေကတဘောတဏ္ဍာလို့ဟော။ပါပါဗျာ။နာမကြီးတယ်လို့တဲ့တဘောတဏ္ဍာပါပဲ။ เรานำมาจีนบลาวไปโลไปปงตะโกรีจีจีตะบัวตะนัสสาไม่ใช่ครับเอาล่ะครับอริยามันผิดดีเต็มแกลาบาลอกไปปกกมสุบวาหะอามัคคัญะไม่ยะได้ครับเนาะครับบวาอามัคคัญะไม่ยะได้ผู้สูญตันตาราโลกะเนี่ยมาส่งย่อยะอมเมียวไลปอไลญูไลปอไลอมตะระเนี่ยอมเม ဟုတ်ကဲ့လားအမှန်ပါပါအရောင်နေဆုံးတေဂာရမရိတဏ္ဍမတိတိဝိစီတကိမ္ပတ္တပတ္တိမညာပူညာတော့ရအောင်တော့အားထုတ်တယ်အမှန်ပါပါတမေတဟုရထားပြီဆိုအပေတကားပြီအပေတကားပိတ်ထားပြီတော့သာနဲ့သမီးနဲ့ဆွေးတဲ့မျိုးနဲ့ပြောတော့အပေတကားမပိတ်သေးပဲနဲ့ပြောနေတာကတော့ကြောက်စရာကောင်းပြီတယ်အမှန်ပါပါအတိမမြဲသေးလို့ ဟုတ်ကဲ့လားမှန်ပါဗျာအာမမြဲသေးလို့မြဲသေးပါဗျာတကယ်လို့ဂတိမြဲဖို့ဒီရေမကြီးဘူးလားမြဲပါဗျာတကြောင်တခဏလေးပါမှုတဲ့တဘောတဏ္ဍာလေးကိုအချိန်ကြီးပြီးမနေနဲ့အာသာပြည့်စုံစွာကိုယ်နဲ့ပြီးတော့ရှိပြီးငါမှာဒါနာတွေပြီးတော့ရှိနေသည်လားတရားနဲ့ရှိနေသည်ဒါဂတိစိတ်နဲ့ကိုယ်တို့ကောင်းဝင်ရှိနေပြီးအချိန်မကြီးနဲ့ဂတိမှာမြဲသေးဘူးမြဲပါဗျာဟုတ်ကဲ့လားမြဲပါဗျာဒါသာသနာပ
ရှိတယ်မထရှိတယ်
မိုးစင်းလင်ဘာသာအစ္စလမ်ဘာသာမှာလည်းဒါနရှိတဲ့တိဒါရှိတဲ့တမထရှိတဲ့သူတို့ဥပုသင်းတိဒါစောင့်သိနေတယ်ဗတိစိတ်တွေသူတို့မှာဟုတ်လားမှန်ပါပါအဲ့ဒီဘာသာမှာအတူတူပဲသူတို့မှာဒါနတဲ့တမထတွေကိုရှိတယ်ဘာသာတိုင်းမှာကိုရှိတယ်သူတို့တဏ္ဍာမှာရှိတာကဝိပဿနာတရားမရှိဟုတ်တယ်လားမှန်ပါဗျာ။ဉာဏ်ပူဉာဏ်လေးပါရောက်တော်အရိယသစ္စာလေးပါသူတို့မှာမရှိဘူး။မှန်ပါဗျာ။ရှိလား?ရှိပါဗျာ။အဲဗုဒ္ဓဘာသာဒီတစ်ခုပဲတာပဲ။သစ္စာလေးပါကိုသိတဲ့အသည့်တလုံးသာသူတို့ထဲတာပါ။မှန်ပါဗျာ။ဟုတ်တယ်လား?မှန်ပါဗျာ။အသာအောင်ကြင့်ထားတဲ့ပုဂ္ဂိုလ်မှာတာလည်းပေါ့နော်။မှန်ပါဗျာ။မကြင့်သုံးထားသောပုဂ္ဂိုလ်ကတော့သူတို့နဲ့မထူးမခြားပဲ။မှန်ပါဗျာ။ထူးမခြားတာပဲရှိသေးတယ်။ဟုတ်လားမှန်ပါဗျာ။ဒါကြောင့်လောကီကုသိုလ်လေးနဲ့ယံမနေနဲ့လောကီကုသိုလ်လေးတော့အရှင်ကြီးသုံးဖြုံပြီးတော့မကုန်ခြင်းနဲ့ဟုတ်တယ်လားမှန်ပါဗျာ။လောကုတ္တရာကုသိုလ်လေးဒီဘုဒ္ဓနာမှာဖြစ်ဖို့လောကုတ္တရာအရိယာမဉ္ဇဉ်ဘုံဉ္ဇဉ်ပေါ်အောင်အားထုတ်ထားဖို့နော်မှန်ပါဗျာ။မဉ္ဇဉ်ဘုံဉ္ဇဉ်လေးပါချမ်းသာဖို့မျက်မှောက်ပြုနိုင်စေတတ်တဲ့ကုသိုလ်တတ္တိလေးဒီကုသိုလ်ဆောင်းအားလေးဒီဖြစ်နေဖို့ညီကြီးနော်မှန်ပါဗျာဒီကုသိုလ်ကောင်းမှုတစ်ခုမှမရှိသေးဘူးဆိုရင်လောကအလယ်မှာတောကနဲ့ဖြစ်ရုံမယ်ယဟန်ဖြစ်ရင်လည်းအဲ့ဒီယဟန်ဒီငါဆွဲသူဆွဲကြောင်ဆွဲကံဆွဲတရားဓမ္မဆွဲဘဝကြီးလောကကြီးလောကဆွဲပြီးတော့ဒီဝင်ရရုံမယ်တန်တရာတကြုံပြန်ရုံမယ်ဟုတ်ကဲ့လားမှန်ပါဗျာဒါကြောင့်မလို့အဆွဲပြုဖို့လိုတယ်နော်အာပြဘောလုံးလေဘာမှမဆွဲနဲ့ကိုယ်ကိုယ်ကိုလည်းမဆွဲနဲ့ပဝန်းရှင်ကိုလည်းမဆွဲနဲ့ကိုယ်တဏ္ဍာထဲမှာအတိညာဉ်ပေါ်ဖို့တာအရေးကြီးတယ်အရိယာတို့သိတဲ့အတိပေါ်ဖို့လုပ်တယ်ဒုက္ခသစ္စာကိုပဉ္ချံသိတဲ့အတိအဘယ်လေးကိုရောက်ရှိနိုင်တဲ့သမုဒိယသစ္စာကိုပယ်ဆွန့်တတ်တဲ့အတိမေဃသစ္စာကိုဘဝန္တနဲ့ပွားများတဲ့အတိနိရောဓသစ္စာကိုမြင့်မောက်ပြည့်တတ်တဲ့အတိဟုတ်ကဲ့လားမှန်ပါဗျာသစ္စာလေးပါးကိုသိတော့အသည့်တလုံးကိန်းကိုသိရကြည့်တယ်မှန်ပါဗျာသိတလုံးမျက်စုံဟုတ်လားမှန်ပါဗျာအဲ့ဒီအသည့်တဲ့ဉာဏ်တဲ့ဒီဘုန်းကြီးတို့တရားဓမ္မတို့တော်စရာလည်းကြောက်စီရမှန်ပါဗျာကြောက်စီရအသည့်တဲ့ဉာဏ်တဲ့ဒီကြောက်စီရဟုတ်လားမှန်ပါဗျာအသည့်တို့ဉာဏ်တို့ပြင်းထားတဲ့ပုဂ္ဂိုလ်အတွက်ဟာလူလောကမှာလူချင်းရရင်လည်းပဲကြောက်စီရကောင်းတယ်ဟုတ်လားအရိယာသူတော်ကောင်းအသိဉာဏ်ဒီမပေါ်လွင်သေးဘူးဆိုရင်တော့ဘဝမှာကြောက်เสียအောင်လေတရားမလို့မြင်ဒီပုဂ္ဂိုလ်မဆိုယံဖြစ်ဖြစ်လူဖြစ်ဖြစ်ကိုယ်တဏ္ဍာနဲ့မှာတရားကိန်းဖို့သာရည်ကြီးတယ်ညတရားတော်တာကောင်းဖြစ်ရင်သက္ကရာကဖြစ်အောင်ထူစားရမယ်သက္ကရာကဖြစ်ရင်အနာကဖြစ်အောင်ထူစားရမယ်အနာကဖြစ်ရင်ယဟန္တာဖြစ်အောင်ထူစားရမယ်နော်အာဃာတရားဟောတတ်တာပဲတရားဟောတော်တာပဲအချင်းကြီးနဲ့တော့အရိယာမဖြစ်သေးမီဒီမက္ကလာဘုရားဘုန်းကြီးတို့ကဘာသူမှအချင်းမကြီးဟုတ်လားနိုင်ငံရောဓမ္မဂရိကဖြစ်ဖြစ်ဒီကဘာကျော်ပုဂ္ဂိုလ်ဖြစ်နေပြီစီဘယ်လောက်ပဲကုသိုလ်တွေဘယ်လောက်လောကီကုသိုလ်တွေဘယ်လောက်ပဲရှိနေပြီစီအချင်းမကြီးဘာဖြစ်လို့လဲတသံတရားလောကမှာအခုတာမန်ရှိတဲ့ဆန်ဆန်တာတာမန်ကုသိုလ်တွေကအတိတ်ဘဝနဲ့အချင်းကြီးမပြောပါဘူးလုံးလင်းပြီးတော့အတိတ်ဘဝတွေကဘုန်းကြီးတို့တရားဓမ္မတွေတို့သိမ်ပေါင်းမြောင်းလာဂရီပေါင်းမြောင်းများတာလှူဒန်းခဲ့တဲ့လူရှင်ကြီးအများကြီးဖြစ်ခဲ့ပြီဟုတ်ကဲ့လားမှန်ပါဗျာမိမိတဏ္ဍာထဲမှာအရိယာဓာတ်မပေါ်သေးရင်တော့ဂတိမမြင်သေးဘူးပေါ့ဗျာဟုတ်ကဲ့လားမှန်ပါဗျာဂတိမြဲတဲ့အသိဉာဏ်ပေါ်ဖို့အရေးကြီးတယ်နော်မှန်ပါဗျာဒါပုဂ္ဂိုလ်ကိုမြဲတဲ့တဏှာရတယ်ကိုယ်ကိုချက်ခင်ရတယ်ကြောင်ကြီးကံကြီးတွေနေရာကောင်းကြီးတွေဒါတွေအတိတ်မဟုတ်ဘူးဝါဒရင်းနဲ့နေရာရင်းနဲ့အဲ့ဒီဝါဒရင်းမှာတရားအာသီတွေအရိယာဓာတ်တွေပေါ်အောင်ထုတ်ဖို့ဟုတ်ကဲ့လားမှန်ပါဗျာဘုရင်တို့လည်းပုဂ္ဂိုလ်ကိုတော်တော်ကြိုးစားလာရတယ်ဟုတ်လဲကြိုးစားစေအဲ့တော့60ပြည့်ဘုရင်အနာယူမယ်နာယူပြီးတော့တရားစကားတွေအကုန်ရလိုက်မယ်နော်မှန်ပါဗျာပြန်ပြီးတော့ဘုဟုလုပ်ဖို့နည်းနည်းဖြစ်နေတော့ရှိတော်ရလမ်းမှာတော့ဆန်ကြီးရှိတယ်အဲ့ဒီနေရာဆိုတော့နေရာလေးတစ်ခုတော့ရွေးထားတယ်တက်ကောင်းတတ်တဲ့လောကမှုဒုတိယဆောင်ခြင်းလို့တဲ့ယံတော်လေးဒီတရားတရားရှိတဲ့ယံတော်လေးဒီကိုခေါ်ပြီးတော့ကိုကြောင်လေးနဲ့ကိုလုတ်ကိုလုတ်ဖို့
မိဘဝမှာအလုံးလုံးကိုရည်ကြီးတဲ့ဒကာရမတွေ။မှန်ပါပါဗျာ။နော်။ဘဝမှာတန်ဖိုးမဖြတ်နိုင်သောအတိတ်တစ်ခုပေါ်လာလို့ရည်ကြီးတယ်။အဲ့ဒီအတိတ်ဉာဏ်တဲ့ဒီမိမိတဏ္ဍထဲမှာထင်ရှားမရှိသေးဘူး။ဆိုရင်ယံဖြစ်ဖြစ်သူဖြစ်ဖြစ်ဝန်လဲဇာနာဝန်သားဇာနာ။မှန်ပါဗျာ။ဘဝဝန်လဲဇာနာတဲ့ကောင်းတယ်။မှန်ပါဗျာ။အရိယာမဖြစ်သေးဘူး။နော်မှန်ပါပါကြီးလေကုသိုလ်ကထောက်ပံ့လို့ဒီဘုရားတဏ္ဍာမတို့ရှိရတာမှန်ပါပါဟုတ်လားမှန်ပါပါဘုရားရှင်တဏ္ဍာမလူဖြစ်တယ်ဆိုတာကုသိုလ်ရှိလို့မှန်ပါပါဟုတ်ကဲ့လားမှန်ပါပါဘုရားတို့ဒေဂာရမတို့တရားကြီးရဖို့ရှိနေသေးလို့ဒီသာသနာရှိနေသေးလားမှန်ပါပါဟုတ်လားမှန်ပါပါသာသနာကွယ်သောနေ့ဒီတရားမရနိုင်လက်ခဲ့မှန်ပါပါနားလည်လို့နော်အဲ့ဒီကဒီကလာမကုတ်ကုတ်ဒီဇိုင်းမမအားထုတ်ဖို့ဒီကုတ်ကြက်ခဲအားထုတ်နေဖို့ဟုတ်ကဲ့လားတို့တော့အားထုတ်တဲ့ကမှာဆရာသမားမြတ်ရဲ့အဆုံးအမကိုတော့ဘုရားနေ့တိုင်းညှထားရမယ်အဲ့တော့တတိပဒံ၄ပါးရှိတယ်နော်တတိပဒံဘယ်နှပါး၄ပါးပါဗျာတံပတ်တဲ့ကာယ ानु ပါဒနာတတိပဌံကာယဆိုတာကိုယ်အနုဆိုတာအစဉ်တည်းတိုင်းပဒနာဆိုတာကြည်နေတာကိုယ်အမှုရာပေါ်တိုင်းပေါ်တိုင်းမှာတတိလေးနဲ့ကပ်ပြီးဉာဏ်နဲ့ကြည့်တဲ့အလို့ဉာဏ်လို့ဆိုတယ်ကိုယ်အမှုရာပေါ်တိုင်းပေါ်တိုင်းမှာတတိကပ်ပြီးတော့ဉာဏ်နဲ့ကြည့်တဲ့အလို့ကိုတတိပဋ္ဌာန်လို့ခန္ဓာဘာသာတတိပဋ္ဌာန်ဟုတ်ကဲ့လားခန္ဓာကိုယ်ဒီခန္ဓာကိုယ်ထိုင်နေတဲ့ခန္ဓာမှာခန္ဓာကိုယ်ရာအမျိုးဆုံးပေပေါ်တိုင်းပြလိမ့်မယ်ပြတယ်ပြတယ်ပြတယ်မှာယောဂီများစိတ်ချင်းချင်းထားပြီးဆွဲသားတဲ့အကြောင်းများဆက်ကြည့်ပြီဒုတိယကဝေဒနာ అను ပါဒနာတတိပဌာန်ခံစားမှုပေါ်လာသောအာယုဓာတ်ကိုတတိနဲ့ကပ်ပြီးတော့ဉာဏ်နဲ့ကြည့်ရတယ်လို့ဟုတ်ကဲ့လားဝန်သာဇာကိုပဲခံစားရဝန်နေဇာကိုပဲခံစားရသည်ဖြစ်စီစင်စင်ရဲရဲပဲခံစားနေရချမ်းချမ်းသာသာပဲခံစားနေရစင်ရဲတာလည်းမဟုတ်ချမ်းသာလည်းခံစားနေရအဲ့ဒါလို့ဒုက္ခဝေဒနာဖြစ်ဖြစ်ဒုက္ခဝေဒနာဖြစ်ဖြစ်ဥပေက္ခဝေဒနာဖြစ်သောမနစ္စဝေဒနာဒေါမနစ္စဝေဒနာဘောဝေဒနာဖြစ်ဖြစ်ခံစားမှုပေါ်လာသောဝေဒနာဓာတ်ပေါ်မှာဉာဏ်ကလေးနဲ့ကပ်ပြီးစောင့်ကြည့်ဖို့ဟုတ်ကဲ့လားမှန်ပါဗျာဝေဒနာသည်ငါမဟုတ်ဘူးနော်မှန်ပါဗျာငါသည်ဝေဒနာမရှိဘူးနော်မှန်ပါဗျာဝေဒနာမှာငါမရှိငါမှာဝေဒနာမရှိဘူးနော်ယုံမှာမရှိဘူးငါမှယုံမရှိဘူးယုံရှိတဲ့ငါမဟုတ်ငါရှိတော့ယုံမဟုတ်ဘူးလို့ရုပ်ဘက်ခန္ဓာကိုလည်းပဲတက္ကာယဒိဋ္ဌိ၄ပါးတို့ဖြင့်ပယ်ဆောင်ထားရမယ်။အမှန်ပါဗျာ။ဝေဒနာခန္ဓာကိုနာတာဒီငါမဟုတ်ငါဒီနာတာမဟုတ်နာနေတာငါမဟုတ်။ဟုတ်ကဲ့လား။အဲ့ဒါလို့နာကြည့်ကြဲတာလည်းငါမဟုတ်ငါကနာကြည့်ကြဲနေတာမဟုတ်။ခံစားတဲ့သဘောလေးတစ်ခုသာဟုတ်ပြီ။ဟုတ်လား။အမှန်ပါဗျာ။အဲ့ဒီခံစားရတဲ့သဘောလေးကဘာလဲလို့မြင်ရင်ဝေဒနာနော်အဲ့ဒီဝေဒနာဒီမြဲသလားမြဲဘူးလားမြဲပါဘူးဝေဒနာဘိက္ခဝေနိစ္စံဘုရားကဝေဒနာဒီမမြဲဘူးဒုတိယဝေဒနာဘိက္ခဝေဒုက္ခခံစားမှုဝေဒနာတို့ဒီစဉ်းရဲနေတယ်ချမ်းသာတာမရှိဘူးဟုတ်လားဝေဒနာဘိက္ခဝေအနတ္တဝေဒနာဒီအစိုးရစီရပါတို့မှမရှိဘူး။ဟုတ်ကဲ့လား။မှန်ပါဗျာ။ဝေဒနာနဲ့ငါမရောဘူးလို့တယ်နော်။မှန်ပါဗျာ။ဒါနဲ့မှမရောဘူး။ဝေဒနာနဲ့ငါမရောဘူး။အဲ့ဒီဝေဒနာနဲ့ငါမရောဘူးလို့တယ်။ငါနဲ့ဝေဒနာရောလိုက်တဲ့နေ့ဒီဒိဋ္ဌိကတ္တနေ့။မှန်ပါဗျာ။ဘာကတ္တနေ့။ဒိဋ္ဌိကတ္တနေ့ပါဗျာ။ဒါကြောင့်မို့လို့ဝေဒနာမီရောတာတဏ္ဏမီရောတော့ပုံအောင်ဘောကဘာလို့ရမလဲ။စောင့်ကြည့်ပါ။စောင့်ကြည့်ပါ။ဇွဲတန်တန်လေးနဲ့စောင့်ကြည့်ပြရမယ်။ရပါမယ်။နော်။ပြီးတော့မှစိတ်ဓာတ်ဥပါဒနာသတိပဋ္ဌာန်စိတ်ဓာတ်ဆိုတာစိတ်အနုဆိုတာအစဉ္ဇဆိုင်ပတ္တနာဆိုတာကြည့်နေတာ။စိတ်ရဲ့ကြောင်းလွှမ်းမှုလက္ခဏာကိုစောင့်ကြည့်တဲ့အလို့။ဟုတ်ကဲ့လား။ကောင်းတဲ့စိတ်ပေါ်ရင်ပေါ်မယ်မကောင်းတဲ့စိတ်ပေါ်ရင်ပဲ။ဘယ်စိတ်လေးပေါ်ပေါ်လွန်စရာစိတ်ပေါ်မယ်ပေါ်ရင်ပေါ်မယ်ဆွေးစရာစိတ်ပေါ်ရင်လည်းပေါ်မယ်။ဟုတ်ကဲ့လား။မှန်ပါဗျာ။ပေါ်လာသောအာယုမန္တညတို့သည်တ
တသမတ်ထဲလာအမြဲတမ်းပျက်စီးနေတယ်မြည်သည့်ရာမစုနော်စိတ်ထွင်ရင်ထွက်တဲ့စိတ်ကိုပြန်သိတတ်ဟုတ်လားတခါလာဝန်းနေပြီးစိတ်ထဲမှာဝန်းနေတဲ့စိတ်တွေပေါ်နေတယ်တည်ပြီးဝန်းနေတဲ့စိတ်တွေအရှိလားအမရှိလားရှိပါပါဘုရားအရှင်လားဧည့်သည်လားဧည့်သည်ပါဘုရားဧည့်သည်စီဝန်းနေစီလည်းဧည့်သည်ပဲဝန္တာစေတကလာဝန္တာဒီစီမှာကြည်နေနေတဲ့တစ်ခုရင်ပြီးတော့လေအတိကံကြည်လိုက်တာဧည့်သည်နော်ဒီစီဒီပေါ်မှာအာယုန်တွေပြည့်ပြည့်ရှင်နေကုန်ဆုံးမနေခြင်းနဲ့ဝန္တာရဲ့စီပေါ်ပေါ်နေဝန္တာရဲ့စီကိုတတိကံဒီဝန္တာရဲ့စီပေါ်ဝန္တာရဲ့စီကိုတတိနဲ့ကပ်ပြီးစီကိုရှင်းစီကိုနောက်စီပြန်ပြီးတွေးမနေနဲ့စိတ်ထွေစကူတယ်စကူတယ်စကူတယ်သုံးချက်လောက်မှသိလိုက်ပြန်လို့ရင်ပြန်လို့လည်းပြန်လို့သုံးချက်မှကြည်လိုက်တတိကံကြည်လိုက်ဟုတ်ကဲ့လားပဲစိတ်ပဲအာယုဘောဘောခန္ဓာကိုယ်ကဖြစ်ပေါ်လာတဲ့မြတ်တော်သင်္ကတတရားတို့သည်ဖြစ်ပြီးပစ္စည်းတည်းပါသက်ဆိုင်လူတို့တရားကလာကြတာမဟုတ်ဘူးနော်ဘယ်သူကပြနေလဲခန္ဓာကပြတာကိုဉာဏ်နဲ့ကြည့်ဟုတ်လားဘယ်သူကတော့အမြဲတမ်းပြနေလိမ့်မယ်သူကတော့ခန္ဓာကတော့အမြဲတမ်းပြနေဟုတ်လားကြားတိုင်းကြားတိုင်းမှာမြင်အောင်ကြည့်မုံအောင်ကြည့်ဆုံးအောင်ကြည့်ရမယ်ကျေးဇူးပါဘုရားမြောင်ကြည့်ရမယ်နော်ကျေးဇူးပါမုံအောင်ကြည့်ရမယ်နော်ဆုံးအောင်ကြည့်ရမယ်ကျေးဇူးပါဟုတ်ကဲ့လားကျေးဇူးပါခန္ဓာကိုယ်ကြီးကတော့တရားဓမ္မကြီးကောင်းတာမရှိဘူးနော်ကျေးဇူးပါဘုရားအခုခန္ဓာလေးကထန်ခဲ့ပြီတောင်းရစမ်းပြီးခန္ဓာကိုခန့်ကြည့်တော့ကောင်းတာတွေတွေ့သလားမကောင်းတာတွေတွေ့သလားမကောင်းတာတွေပါဘုရားဒါကတည်းထဖို့ပြီးရင်တော့အတူဖောက်ပြန်ခံရပါဘုရားထွက်ပြီးရင်တော့အတူဖောက်ပြန်ခံရပါဘုရားကျင်တက်လာတဲ့အောင်တက်လာတဲ့ဟုတ်လားမှန်ပါဘုရားတခါကျင်မတ်လို့ကောင်းရင်အမောဖောက်တယ်လို့ဖြစ်တာသေးတယ်မှန်ပါဘုရားရင်မောတယ်လို့ဖြစ်တာရင်တုံလာပြန်သေးတယ်ဖောက်ပြန်တာဖောက်ပြန်တာရုပ်ကအဲ့ဒီယောဂီပုဂ္ဂိုလ်အတိတို့ပေါ့ပြန်မှုပေါ်လာစိတ်ကိုချောချခန္ဓာချောချရိုးရိုးဒီကအေးစိတ်ကိုတက်ပေါင်းတက်တာလေးနဲ့လေမြန်မြန်လေးရှူရင်ပြန်ချောချနဲ့လေရှူမမြန်စီနဲ့လေရှူမြန်ရင်ရင်မောနေတယ်ဟုတ်လားမှန်ပါဗျာလေရှူမြန်ရင်ရင်မောတတ်တယ်ရင်မောနေတတ်တယ်ဆုတ်သွားတတ်တယ်မမြန်စီနဲ့နေလဲမနေစီနဲ့စေကိုချောချကလာရိုးရိုးလေးပုံမှန်လေးသူ့အတန်တိုင်းသာပြတ်ခတ်ကြည့်။ဘာပြတ်နေတဲ့ခန္ဓာကိုယ်ထဲမှာဘယ်တော့ပြတ်နေမလဲစောင့်တာကြည့်ပြီ။ဟုတ်ကဲ့လား။မှန်ပါဗျာ။ခန္ဓာကပြတ်နေပြတ်နေမှာဝိရိယတည်းစောင့်တာကြည့်ပြီ။ခန္ဓာကိုယ်ကြီးကတော့ဘာသစ္စာလို့ပြောနေလဲ။ဘာသစ္စာလို့ပြောနေလဲ။ဒုက္ခသစ္စာလို့ပြောနေတယ်နော်။မှန်ပါဗျာ။ဘယ်သူကပြောနေတာ။မှန်ပါဗျာ။ခန္ဓာကပြနေတယ်ပြီးခံပြီးတော့ကြည့်ဇောလေးရင်ပြီးကြည့်စိတ်ရှည်ရှည်ထားပြီးကြည့်မကြည့်မတိကြည့်မှသိဟုတ်ကဲ့မှန်ပါဗျာမကြည့်ရင်မသိဘူးနော်မှန်ပါဗျာဒီခန္ဓာကိုယ်ကြီးကိုအလိုလက်ယုံနဲ့တော့ဘလို့မှအတိညာပေါ်လိမ့်မယ်မဟုတ်ဘူးနော်မှန်ပါဗျာခန္ဓာကိုယ်အလိုမလဲနဲ့ဒီခန္ဓာကိုယ်အလိုလက်နေတဲ့မြတ်ကံလာပါလုံးပါတော့ဒုက္ခကိုလည်းကပဲဒါခန္ဓာကိုယ်ကြွ့မြေကြွ့ရမှာဥစ္စာစုတော့ထိုက်ပြီးဆံညာစက်ထိုက်ပြီးဆံမှာကုသိုလ်ရေးမှာကိုယ်ရေးပါမှာဒါလို့ဆိုတယ်နော်ခန္ဓာကိုယ်ကြွ့နေတာဝင်နေတာရေးတဲ့ဘာလို့မိစာကိုယ်ကြွ့နေတယ်လို့လဲတနည်းနည်းမှာဘုရားခန္ဓာတက္ကရာမတိခန္ဓာကိုယ်ကြီးမိစာကိုယ်ဖြစ်ရအောင်မယ်လေနော်မေဇာဘုံဖြစ်ရအောင်ပါပါမနေ့ကဇာတော်ဇာမနာဘုန်းကြီးတော့ခေါင်းထဲမှာပါပိတ်ချင်ပါမှာတုံးနေရအော်ခါလဲဆိုရင်ရောက်လာတဲ့ဆရာသမားတော်ကတော့ဆရာတော်ဒီကောင်းရဲ့ကျမ်းမာရေးရှင်တွေဘယ်လိုရှိလဲအေးဦးစင်တုံးတော်လို့ရက်ကောင်းလေညိတ်လို့ညိတ်လို့ဦးစင်ပြောတော့တုံးလို့ရက်အញ្ញတော့နေလို့ကောင်းတယ်ဒါပေမဲ့အသက်ကြီးတော့လည်းဒီလိုပေါ့ပေါ့လीကြီးနာပေါ့ဟုတ်လားပါပါဩတနေ့ကသွားပြီးတော့ဝင်သက်တော့90ပြည့်တော့ပါလေသင်္ကန်းလေးပေါ့လူပဲကိုယ်တွေပါဆရာတော်ဘယ်လိုလဲ
အဲ့တော့ဘာပြောလဲဦးစင်ဘယ်ကလာလဲနာမည်ဘာခေါ်လဲဒီကဆရာတော်တပည့်တပည့်လားမမဆရာတော်တပည့်ဒီလေးတော့ဆရာတော်ကမဝါစာကြည့်ပြီးတော့ပြီးတော့ရှင်းအောင်ထားတယ်တပည့်ဒီဥက္ကဏောဘောနဲ့ထံကြံတော်မွေးဥက္ကဏောဆရာတော်ကြီးတပည့်ဆရာတော်တပည့်ပရဆရာတော်အိုးဤတိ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 အဲ့ဒါလို့ဟိုရာဇဝင်လေးနေပြောလိုက်တော့မှဤတိတိဩတက်တော့90ကျော်ကြီးနေနေရဲ့ဆိုတာဘာရှိတာပီလာရှိပါဗျာပီလာရှိတယ်ကိုတို့ရှိတယ်ကိုတို့ရှိလို့အဘိုးတို့တေလုံးဆရာတော်ကြီးဘိုးတို့မမိပါတော့ဝဲငယ်လေးရပါမနေ့ပြန်ဆုံးဆရာတော်ကြီး94နှစ်ပြည့်ပြီအဲ့ဒီမှတော့ပြီးတော့ဝင်းနေဝဲတော့ပြီးစီစဉ်လိုက်အောင်ခါတိုင်းကတော့ဘိုးကြီးကိုလည်းစီစဉ်တယ်ဒီနေ့ကတော့တပည့်တွေတပါရောက်လာတော့ဆရာတော်ကြီးတပည့်တွေနေပြီးတော့ရှိတော့ကိုစဉ်တူပြီးတော့ဆရာတော်ဒီနေ့တူပြီးတော့လုံးဝမြတ်ဘုရင်တော်မလဲဒီတပည့်တော်တယ်တပည့်တော်ဒီနေ့ဥဆောင်ပြီးကောင်းမင်ဥစဉ်တပည့်တော်ရံပေးမယ်တပည့်တော်လာပေးမယ်ကြောက်ပေးမယ်ဩဆရာတော်ကြီးဒီဘုဒ္ဓတော်တော်ကလည်းဥမာစစ်တွေမှာဒီရင်တော်ကချင်ခင်းတာဆရာတော်69နှစ်ရှိပြီလုံးလုံးညဆရာတော်စာရတော်လို့အစဉ်ပြေးသလားဗျာကိုကိုတော်ထက်စောင့်နေသေးတယ်ဟုတ်တယ်ဘုဒ္ဓစာလိုက်ပါဘုရင်တစ်ခါပဲတဲ့ဆရာတော်တစ်ခါထက်ပဲ69နှစ်ဆရာတော်နော်။အော်ကျွန်မအတန်ငါးလက်မှာသွားတစ်ချောင်းနဲ့ကျူးသေးတယ်။69နှစ်ရှိပြီနော်။မှန်ပါဗျာ။ဘုရားဝါဒဘလို့ဆင်ကြဲတယ်လေကြီး။ဟုတ်လား။မနေ့သတော်ပိုင်းကတက္ကမတရားဖုံးဆက်တယ်။ယန်းတက္ကမလေးတရားအသက်40ကျော်ရှိပြီ။အဲ့ဒီနေ့စကားမပြောပြနေမကောင်းဘူးလား။စကားကဘလို့ထန်ထန်နဲ့ပြတယ်။ဘယ်မထိုင်မဲ့နေဘူးလဲ။ဗျာတပည့်တော်မှာသွားတစ်ချောင်းမှရှိတော့ဘုရားသွားလုပ်ပြီးတော့မလေးကသွားလုပ်ထားလို့ဗျာပြန်ဆက်ရမယ်နှစ်ချောင်းပဲအော်ရင်ဂျင်တွေကနှစ်ချောင်းပဲပြန်တယ်အဲ့ဒီနှစ်ချောင်းကလှုပ်နေလို့ပဲဘုရားကိစ္စဖြစ်တယ်ကိစ္စစီးတွေထက်ပြင်းထွားတဲ့အခါအဲ့ဒီစောသွားတွေကဥချက်သွားတာလောက်ကြီးတယ်လဲဆိုတာတိမ်ပေါင်း1000ကျော်လောက်ပုံထားပြီနော်မှန်ပါဘူးဒါချိန်နေရလို့ရှိသေးတယ်ပရိကိတ်နေရလို့ရှိသေးတယ်လုံးဝမင်းမပြတ်နိုင်ဘူးနော်ရန်တော့3လတချင်း6လတချင်းသွားသွားပြီးတော့ပြင်ရအဲ့တော့သွားနေတော့မရှိတော့အထင်တော့စဉ်းစားပဲဘုံဘုရားတပည့်တော်တို့သတိထားမိတယ်ဘုံဘုံတော်ကြီးတော့ကျဉ်းမမာကြီးဟာသွားတယ်တချို့မှမကြိုးသေးလို့ပြောတယ်သူကတော့အသက်40ကျော်လေးရှိသေးတယ်တက်40လေးရောက်သေးတယ်ဗျာဘွာလည်းမရှိတော့ဘူးစေဝင်ကြီးရတယ်အမေမြေတော့ကြည့်ဖြူမဲမဲမောင်တို့မြင်မှာပေါ့အခုဖိုးထားတာဗျာပစ္စည်းကုန်တော့တို့တင်ပြတယ်ဟုတ်လားခုပဲဘုံတရားဟောတရားနာပြီးတော့တပည့်တော်ဘုံတတိယတော့ဘုံဆစ်ဖြစ်တယ်ဘုံမတပည့်တော်တို့ကျေးဇူးများလိုက်တာတပည့်တော်ဖြစ်ဖို့အတွက်ဘုံကိုကြိုဟောထားတာနော်တပည့်တော်ဖြစ်နေတာမှန်တယ်များဘုံဟောထားတာလေအခုတစ်ထပ်ချင်းဖြစ်နေလို့ခန္ဓာကိုယ်ရောလုံးမှာအသက်ငယ်ငယ်လေးပြီးငယ်ပင်ငယ်ညာတော့လေခန္ဓာကိုယ်ငယ်ကြီးကြီးဆိုတာဘုရားငယ်ကြီးကြီးတဲ့ပုဂ္ဂိုလ်ခေါ်တာကြီးငယ်ငယ်ငယ်ကြီးကြီးဟုတ်တယ်လားကြီးကြီးငယ်ငယ်အဲ့လိုရှိတယ်နော်အသက်ငယ်ပင်ညာတော့လေပဲတဲ့ခန္ဓာကိုယ်ဇရာဒုဗလတိနဲ့နှိစ္စခံနေရတဲ့ပုဂ္ဂိုလ်ယောဂဝိနဲ့နှိစ္စခံနေရတဲ့ပုဂ္ဂိုလ်ပါအသက်ငယ်ပင်ညာတော့လေလူကြီးဖြစ်တယ်ကြည်ရင်ဇရာပြာတိနေစေပါဘုရားဟုတ်တယ်လားအဲ့ဒီငယ်ပြီးတော့ကြီးတဲ့ပုဂ္ဂိုလ်မျိုးရှိတယ်ယောဂဝိညာတိကြောင့်ပေါက်ပြန်ပြီးတော့ဇရာတဲ့တို့ရင်းရောပြီးတော့ဘုံရင်းရောနေတဲ့ပုံစံကြီးတာတစ်မျိုးသီလသမာဓိပညာတရားတွေပဲပြည့်စုံလို့လူကြီးစိတ်ပေါက်ပြီးတော့လူကြီးလို့နေတဲ့ပုဂ္ဂိုလ်တစ်မျိုးဟုတ်ကဲ့လားကြီးငယ်ငယ်အသက်တော့ကြီးပါလေလူငယ်စိတ်ရှိဒီလာလည်းမရှိသမာဓိလည်းမရှိပညာလည်းမရှိအသက်တော့ကြီးပါလေဟုတ်ကဲ့လားဒီလာသမာဓိပညာတရားတွေမရှိဘဲနဲ့အသက်ကြီးတဲ့ပုဂ္ဂိုလ်ဟာကြီးပြီကြီးညာတော့လေအသိဉာဏ်ငယ်ပါငယ်နေတဲ့တွေ့တာကြောင့်လူငယ်လူကြီးငယ်လူကြီးပြီးတော့ငယ်နေတဲ့ပုဂ္ဂိုလ်ဟုတ်ကဲ့လားလူကြီးကြီးတဲ့အသက်နဲ့ကြီးတဲ့ဒီလာသမာဓိပညာနဲ့ကြီးမှန်းနေတဲ့ဟုတ်လား
သီလသမารိပညာလည်းကြီးမားနေတယ်သီလယနာသမာရိယနာပညာယနာဒီရတဲ့နှလုံးသားထဲမှာဖြစ်ကုသိုလ်တွေကြီးကြီးမားမားရှိထားနေတဲ့ပုဂ္ဂိုလ်အသက်ကြီးတယ်လို့ကုသိုလ်ကောင်းမှုတွေအမြဲတမ်းကြီးထွားနေတဲ့ပုဂ္ဂိုလ်လူကြီးကြီးအဘယ်အချိန်မှတော့လူကြီးပြီးတော့အသက်ကုသိုလ်တွေကြီးတဲ့ပုဂ္ဂိုလ်ကြိုက်တယ်ကွယ်လို့လူငယ်ကြီးလူတော့ငယ်ပါရဲ့ကိုယ်တော်ကောင်းမှုတွေအလုံးစုံအားအားကြီးနေတဲ့ပုဂ္ဂိုလ်အားကောင်းအားကောင်းနေတဲ့ပုဂ္ဂိုလ်တွေလူငယ်ပဲညာကြီးမားနေတဲ့ပုဂ္ဂိုလ်ငါပြတ်သေးလို့ရှိရတဲ့ပုဂ္ဂိုလ်ဟုတ်ကဲ့လားမှန်ပါဗျာတရားဝလူငယ်ပဲညာတော်လဲကိုယ်တော်ကြီးမားနေတဲ့ပုဂ္ဂိုလ်ဘယ်သူလို့ရှိတယ်ဘုရားရှင်လို့ရှိပါတယ်ဘုရားရှင်လို့ရှိတယ်လူလဲကြီးပြီးတကားတရားသိလို့ညာလို့ကြီးတဲ့ပုဂ္ဂိုလ်ကိုလည်းပဲဘုရားလို့ရှိတယ်ဘုရားသာလို့ခေါ်တယ်အဲ့ဒီပုဂ္ဂိုလ်တွေဟုတ်ကဲ့လားမှန်ပါဗျာလူသာကြီးပြီးတော့ကုသိုလ်ကောင်းမှုတွေမရှိတဲ့ပုဂ္ဂိုလ်တွေကြတော့ကံမွဲညံမွဲတဲ့ပုဂ္ဂိုလ်တွေဟုတ်ကဲ့လားဘာမွဲရဲ့ကံမွဲညံမွဲပါတယ်အဲ့ဒါကြီးတဲ့ပုဂ္ဂိုလ်ကြီးဘာမွဲလဲကံမွဲညံမွဲတယ်ဟုတ်လားကံမွဲတာပေါ့အဲ့ဒါကြီးလေးလေးဘာမွဲတာလေးကံမွဲတာလေးကုသိုလ်ကောင်းမှုတွေဒါနကုသိုလ်ကောင်းမှုလည်းမပြည့်စုံသီလကုသိုလ်ကောင်းမှုလည်းမပြည့်စုံဘူးပါဒရတရားကလည်းမရှိဘူးဆိုရင်အဲ့ဒီပုဂ္ဂိုလ်ကညံမွဲတဲ့ပုဂ္ဂိုလ်ဟုတ်ကဲ့လားကံလည်းဝဲတယ်ညံလည်းမွဲရင်အဲ့ဒီပုဂ္ဂိုလ်ဘဝကကောင်းမအောင်မလားကောင်းပါဘူးဘယ်တော့မှကောင်းမရှိတော့နော်ဒီတော့ဘုန်းကြီးတို့ကဒကာဓမ္မဒီဘဝမှာဒီနေ့လူငယ်ပညာတော်လည်းအသိဉာဏ်ကြီးဖို့လိုတယ်ဟုတ်ပါဘူးဒီမနေ့ကပြောသလိုပေါ့ကြံရှိနေသေးတဲ့ဘဝလက်ကျန်အချိန်ကလေးကိုမရရတရားလေးရှိထားပါချီအောင်အထုထားရမယ်တရားဓမ္မတွေအခုရှိနေတဲ့ပစ္စည်းဥစ္စာကုန်တနာတို့ကြောင်းကြီးကံကြီးတွေတင်းနေမှာအလုံးဖြစ်ထားခဲ့ရမှာဘုန်းတော်ကဘာမှယူမသွားနိုင်ဘူးနော်ဘုန်းတော်ကဘာတစ်ခုမှယူဆောင်လို့ဘာလို့မရဘူးအလုံးဖြစ်ထားခဲ့ရမှာဖြစ်ထားခဲ့ရမှာဟုတ်ကဲ့လားဘုန်းတော်ကယူဆောင်နေတာကဒါနကုသိုလ်စေတနာသီလကုသိုလ်စေတနာဝိပဿနာဘာဝနာကုသိုလ်ကောင်းမှုစေတနာအီကုသိုလ်ကောင်းမှုသာလေဘုန်းကြီးတို့နောက်ကကျေးဇူးပြုပါမယ်အဓိကဗရဏကုသိုလ်ကောင်းကားဝိပဿနာကုသိုလ်ဟုတ်ကဲ့လားဒါနသီလဆံယံထားသောဝိပဿနာကုသိုလ်ဒါနသီလဆံယံထားသောပုဂ္ဂိုလ်တို့သည်ယံဖြစ်ပေလူဖြစ်ပေစိတ်ချမ်းသာမှုသည်များစိတ်ချမ်းသာမှုများသောစိတ်ချမ်းသာမှုများတဲ့ပုဂ္ဂိုလ်ဟာသမာဓိဖြစ်တယ်သမာဓိဖြစ်တဲ့ပုဂ္ဂိုလ်မှာဉာဏ်ဖြစ်ဟုတ်ကဲ့လားဒါကြောင့်မို့လို့ဘုရားရှင်ကဒုက္ခိနသမာဓိအတိဒုက္ခိနအမြဲတမ်းရှင်းချမ်းသာသာစိတ်ချမ်းသာကိုကျမ်းမာနေတဲ့ပုဂ္ဂိုလ်ဒီသမာဓိအတိစိတ်ချမ်းသာစိတ်တည်ငြိမ်မှုရပါတယ်နော်ဩကုသိုလ်များနေတဲ့ပုဂ္ဂိုလ်သဏ္ဍာန်မှာစိတ်ချမ်းသာမှုများတယ်လေမှန်ပါဗျာနော်ကိုယ်တော်စိတ်ကြီးမြဲမြဲရှိတဲ့ပုဂ္ဂိုလ်တဏှာနဲ့မှစိတ်ရရချမ်းသာစိတ်ရှမ်းသာနေတဲ့ပုဂ္ဂိုလ်တဏှာနဲ့မှကိုချမ်းသာတယ်ဟုတ်တယ်လားယုံနာဓမ္မသင်္ခါရတရားတို့ဖြစ်ခြင်းကိုသိတာနဲ့ဖြစ်ခြင်းကိုသိတာနဲ့ဖြစ်ခြင်းဖြစ်ခြင်းကိုသိတာသဘောပေါက်တယ်နော်အရင်တို့မြတ်စွာဘုရားရှင်မိန့်တော်မူသောအိုခန္ဓာဝကသံယုပါဠိတော်ထဲကအနိစ္စသုတ်တံဆိုတာတခုရှိတယ်။ဒါအဝိဇ္ဇာဝဲ။အဲ့ဒီအဝိဇ္ဇာဝဲထဲမှာသက်သာမယရှင်ယံတန်ဃာတော်ရှင်မြတ်တွေညံတို့တဲ့အဝိဇ္ဇာအဝိဇ္ဇာဆိုတာဘာကိုပြောတယ်ညံတန်ဃာတော်ကြီးကအဲ့ဆောင်ဗျာတပည့်တော်ကဘုရားရှင်ကိုအကြောင်းရင်းခံပြီးတော့မှသာသနာနဲ့ဝင်ရောက်လာပါတယ်။မြတ်စွာဘုရားရှင်ဟောပေါ်ညွှန်ပြပါမှတပည့်တော်ကသိတယ်။မြတ်စွာဘုရားမိန်တော်မူတဲ့မိကိုဘုရားရှင်ဖြည့်ပေးတော်မူပါတပည့်တော်ကအဖြေမပေးနိုင်ဘူး။အဲ့ဒီတော့မှဘုရားကယန်းလိုဘုဒ္ဓတရားတွေတရားတော်မြတ်ကိုကြံတာမှတမ်းမှုမရှိ
တရားတော်ပရိယတ်ဒီဘုံသူတာလည်းမရှိပฏิပတ်ဒီဘုံသူတာလည်းမရှိပရိယတ်ဒီကလာရှိတဲ့တရားတွေကိုလည်းနိုင်မသားဘုံသူတာမရှိပฏิပတ်ဒီအသိဉာဏ်နဲ့အလုပ်ကိုကျင့်စဉ်ကိုလည်းနိုင်မသားဘုံကျင့်ကြံပွားများအထုတ်ဖို့မရှိသောပုဂ္ဂိုလ်သုဒ္ဓဒရမရှိတဲ့ပုဂ္ဂိုလ်တို့ယုတ်တယံတို့ရဲ့32ပါးသောဘောဓာက52ပါးသောဘောဓာကတို့ဖြင့်တိဆောက်ထားသောဤရုပ်ခန္ဓာဆိုယုတ်ခန္ဓာကြီးရဲ့စက္ကန်နဲ့စက္ကန်နဲ့တဆုပ်ထုတ်တလုံးလုံးတရွရွဓမ္မမှာဖြစ်ခြင်းကိုလည်းပဲမသိဘူးဖြစ်ခြင်းလက္ခဏာကိုမသိတဲ့ပုဂ္ဂိုလ်ဒီအဝိဇ္ဇာပုံတော်ထားတဲ့ပုဂ္ဂိုလ်ယုတ်တရားတို့ရဲ့ပြစ်ချင်းလက္ခဏာကိုလည်းမသိဘူးတဲ့ယုတ်တရားတို့ရဲ့ပြစ်ချင်းလက္ခဏာကိုမသိတော့ပုဂ္ဂိုလ်ဒီအဝိဇ္ဇာနှောင်းမထားတဲ့ပုဂ္ဂိုလ်ပဲဟုတ်လားမှန်ပါဗျာယုတ်တရားတို့ရဲ့ပြစ်ချင်းလက္ခဏာပြစ်ချင်းလက္ခဏာကိုမသိတော့ပုဂ္ဂိုလ်ဒီအဝိဇ္ဇာခွန်လွန်ထားတဲ့ပုဂ္ဂိုလ်ပဲသဘောပေါက်တယ်နော်မှန်ပါဗျာကဲဒီရူပခန္ဓာဆိုတဲ့ဒီ32ပါးသောဘုရားတရားဟောနေတဲ့ခန္ဓာတရားနဲ့ခန္ဓာကိုယ်ကြီးအမြဲတမ်းဖောက်ပြန်နေဘူးလားဖောက်ပြန်နေတဲ့ဒီခန္ဓာကိုယ်ကြီးခန္ဓာကြီးဖြစ်ရှင်းဖို့မရဘူးပေါ်လာတာဖြစ်ကြောက်ကြောက်သွားတာကပြစ်ပြစ်သွားတာဟုတ်တယ်လားတင်းနာလေးစားလို့လာလိမ့်မယ်ကြောက်သွားတာမြင်ရလိမ့်မယ်တင်းနာကြောက်ပြီးတော့တောင်းနာရောက်သွားလိမ့်မယ်တောင်းနာရောက်ပြီးတော့ကျဉ်နာရောက်သွားလိမ့်မယ်ကျဉ်နာပြောက်ပြီးတော့အောင့်နာရောက်သွားလိမ့်မယ်အောင်နာရောက်ပြီးတော့ခြုံနာလေးရောက်သွားလိမ့်မယ်။တစိမ့်နဲ့တစိမ့်မကြည့်တာ။တာဟာယုံနဲ့တာယုံမကြည့်တဲ့ခန္ဓာ။ဟုတ်တယ်လား။တောင်ကနဲ့တင်းငယ်နဲ့ပူကနဲ့အေးကနဲ့ထုံကနဲ့ကျင်းကနဲ့ကြိုက်ကနဲ့ခဲကနဲ့ပို့ကနဲ့လေးကနဲ့တခါတခါနာကိုကြီးလေးလက်ထားကြောက်ကိုကြီးတုံနာအပေါ်ကဖိချဖိချထားတယ်လို့။ဘခုံးနဲ့ဘယ်ကံပြီးလူတရားကဖိချထားတယ်လို့တခါနာလေးပြီးမနေဘူးလား။အာအဝိုင်းတဲ့ဘက်လို့လို့မရတော့ဒီမှာဖောက်ပြန်လို့ဟာလေဝဘခုလေဝတဘခုတဲ့လေးနေတယ်လို့လေးရပဲဘခုလေးနေတယ်လို့အိုးအတူကြီးခိုင်းကြောက်တုံးကြီးလို့ချက်သွားတယ်လို့တောင်းတင်းချက်ကြီးရပြန်ပြီအဲ့ဒါဒီဟာဖောက်ပြန်တာဟုတ်တယ်လားရောပဏလက္ခဏာရူပံလို့ပြောတာကိုဖောက်ပြန်တဲ့သောလက္ခဏာသည်ယုတ်တရားဘယ်လိုဖောက်ပြန်လဲဆိုတာတိပြောပြီးပြီတရွရွတမောမတလုံးလုံးတဖြုတ်ဖြုတ်ဟုတ်ကဲ့လားတောင်းလဲဒီနေ့ထုံးလဲပြည့်ကျင်းလဲခဲလဲခဲလဲပူလဲကြီးလဲရာလဲတခါတော့ရာကြည်ကြီးပေါ်နေကြာပြီးဖောက်ပြန်နေတာရာကဖောက်ပြန်တာနော်ယုတ်ကြီးရပြရာပြနေတဲ့ကျင်းကြီးပြလာနေတယ်နေရခဏနဲ့တတိကောင်ဖြစ်နေပြန်ပြီဒါဘယ်လိုကဖောက်ပြန်တာယုတ်ခန္ဓာကိုကြီးကဖောက်ပြန်ပြလာပြီတော့ပြရတဲ့ဤရူပခန္ဓာယုတ်ခန္ဓာရဲ့သဘောလေးကိုကြည့်ရမယ်ဗျာ။မှန်ပါဗျာ။ဘာကိုကြည့်ရမလဲ။သဘောဆိုတာဖြစ်သဘောဖြစ်သဘောဖြစ်သဘော။ကိုယ်စကားနဲ့ကိုပြောရင်ပေါ်သဘောပြောက်သဘောမှန်ပါဗျာ။ခန္ဓာဓမ္မဝရဓမ္မခမတိ။ဟုတ်ကဲ့လား။မှန်ပါဗျာ။ကိုယ်ကံတဲ့သဘောရင်ပြောက်ပြည့်တဲ့သဘောရင်ပေါ်လာတဲ့သဘောရင်ပြောက်ပြည့်တော့ပြောက်သွားတဲ့သဘောလေးအစာထုတ်ပေါ်ပြီးကြည်ပြောက်သွားပြန်ပြီ။ကြည့်နေတဲ့ပေါ်လာရင်ကြည့်နေတော့မပြန်ဘူးစက္ကန့်နဲ့စက္ကန့်နဲ့တစ်စက္ကန့်လေးမှအတိတ်ခန္ဓာမရှိပါပဲနဲ့အမြင်မှန်တဲ့ဒရဇဖြစ်ပြီးဒရဇပြည့်နေတယ်နော်မှန်ပါဗျာဒရဇဖြစ်ပြီးဒရဇပြည့်နေတဲ့တွဋ္ဌာန်သူ့ကိုဒုက္ခသစ္စာမှန်ပါဗျာဒါဆိုပြန်ထပ်ပြီးတော့ပြောတယ်ယန္တုတဲ့ဘုသူဒ္ဓတရားကြီးကိမဲမီတော့အဝိဇ္ဇာဘုံလုံးထားတော့ပုဂ္ဂိုလ်ဒီဝေဒနာတို့ရဲ့ဖြစ်ခြင်းကိုလည်းမသိဘူးဟုတ်ကဲ့လားဘာကောင်းမသိဘူးကျင်တက်လာတဲ့သဘောလေးကိုအောင့်တက်လာတဲ့သဘောလေးကိုပျောက်ပျောက်နေတာလေးကိုဟုတ်ကဲ့လားအဝိဇ္ဇာဘုံလုံးတဲ့တဲ့ပုဂ္ဂိုလ်တို့ဒီတဲ့ခန္ဓာကိုယ်ကြီးကမြင်မှတ်တဲ့ခံစားမှုပေါ်လာတဲ့ဝေဒနာဒီဝေဒနာရဲ့ဖြစ်ရှင်းကိုလည်းပဲမသိနိုင်ဝေဒနာတို့ရဲ့ကြောက်ကြောက်သွားတဲ့သဘောကိုလည်းဖြစ်သွားတာကိုလည်းမသိဘူးတဲ့ဝေဒနာတို့ရဲ့စက္ကန္တဖြစ်ပြီးစက္ကန္တပြည့်နေတာလေးကိုလည်းမမြင်ဘူးတဲ့အဝိဇ္ဇာဘုံလုံးတဲ့ပုဂ္ဂိုလ်ပါလေအဝိဇ္ဇာတဏှာတို့ဘုံလုံးခန္ဓာတဲ့ပုဂ္ဂိုလ်ဒီဝေဒနာတို့ရဲ့အဖြစ်ကိုလည်းမတွေ့ဝေဒနာတို့ရဲ့အပြစ်ကိုလည်းမတွေ့ဝေဒနာတို့ရဲ့ဖြစ်ချင်းဖြစ်ချင်းကိုလည်းမတွေ့ဘူး
အစ်စ်ကိုတွေ့ရင်ဩစီဒာဒိဋ္ဌိစင်တယ်နော်မှန်ပါဗျာကြောက်ကြက်သွားတာကိုမြင်ရင်မှန်ပါဗျာတတတာဒိဋ္ဌိစင်တယ်မှန်ပါဗျာဟုတ်လားမှန်ပါဗျာရှင်းလာတဲ့သဘောကိုတွေ့ရင်ဩစီဒာဒိဋ္ဌိစင်တယ်မှန်ပါဗျာပျက်စီးနေတာကိုပျက်စီးသွားတာကိုကြောက်ကြက်သွားတာကိုမြင်ရင်တတတာဒိဋ္ဌိစင်တယ်အဲ့ဒီဖြစ်ရှင်းရဲ့ဖြစ်ရှင်းလက္ခဏာနှစ်ခုတွဲချင်းဖြစ်ပြီးတွဲချင်းပြသတာကိုမြင်ရင်တက္ကာယဒိဋ္ဌိစင်တယ်ဟုတ်တယ်လားမှန်ပါဗျာဒါကြောင့်ဖြစ်နေတာမြင်ရင်ဩစေဒဒိဋ္ဌိစင်ပြည့်ပြည့်နေတာမြင်ရင်တတတဒိဋ္ဌိစင်ဟုတ်တယ်လားမှန်ပါဗျာဖြစ်တယ်နဲ့ပြတာကိုမြင်ရင်တက္ကာယဒိဋ္ဌိစင်ဒါလေးတွေဒါဒိဋ္ဌိပြုလုပ်ငန်းလေးတွေနော်အမိသံနဲ့မှာဖြစ်တာလေးတို့ဩကြည့်စမ်းပေါ်နေပါလားအလိုလိုပေါ်လာတာမဟုတ်ဘူးနော်အကြောင်းကံတတိကဂျေစုပြုလိုက်တဲ့တွေ့တာကြောင့်အကျိုးပေါ်လာတာဟုတ်ကဲ့လားအကြောင်းကံတတိကဂျေစုပြုတာတော့အကျိုးကံတတိမာနဖြစ်နေတဲ့အတွက်အကျိုးပေါ်မှာဉာဏ်ရှင်းလို့ရှိရင်ဩစီတာစင်ညာဟုတ်တယ်လားလုံနေပြီးတော့အတိတ်ဘဝတုန်းကခန္ဓာတို့ဒီအတိတ်ဘဝမှာဘယ်လျင်တည်ခြင်းပစ္စည်းကမြည်အတိတ်ခန္ဓာ၅ပါးဒီပစ္စည်းပါဏာကိုရုပ်လည်းမလိုက်နာလည်းမလိုက်ဘူးဟုတ်တယ်လားဒီနေ့တရားနာနေတဲ့ပုဂ္ဂိုလ်တွေသာနာဘုန်းကြီးတို့တက်တက္ကရာမတ္တနာထဲမှာဒီလိုအတိတ်ဘဝတုန်းကအလိုသမီးဖြစ်ခဲ့ဒီဘဝအလိုသားဖြစ်နေပြန်အတိတ်ဘဝကအလိုသားဒီဘဝအမျိုးမျိုးဖြစ်နေပြန်ရောဟုတ်ကဲ့လားမှန်ပါဗျာအတိတ်ဘဝကနတ်ဒီဘဝနတ်ဒီမှာနတ်သားပေါင်းဖြစ်နေဒီနေ့မှာလူထဲမှာအမျိုးသမီးဖြစ်နေပြန်အတိတ်ဘဝကနတ်သမီးဖြစ်နေဒီဘဝလူဖြစ်ပြန်ပြီးတော့အမျိုးသားဖြစ်နေပြန်တယ်အတိတ်ဘဝပြစ်တာဖြစ်နေပြန်မယ်ဒီနေ့လူဖြစ်နေပြန်ပြီအတိတ်ဘဝကငရဲသားဖြစ်ခဲ့တဲ့ဒီနေ့လူဖြစ်နေပြန်ပြီကံတ္တိကအချိုးပေးနေတယ်ဆိုတာသဘောပေါက်ပါပါပါတတိပါပါပါမိမိပြုလုပ်ထမ်းသောကံတရားတို့ကကောင်းကျိုးဆိုးကျိုးကိုစီမံနေတယ်မဟုတ်လားပါပါပါဘယ်သူမပြုမိမိပါပါဒါကြောင့်မလို့ဖခင်ကလည်းပဲဘုန်းကြီးတို့တရားဓမ္မတွေအပေတကားပြအောင်မလုပ်နိုင်ဘူးပါပါပါသူမြတ်စွာဘုရားရှင်ကလည်းငရဲ့ပြရအောင်မပို့ဘူးသူကလေးရအောင်လည်းမပို့ဘူးသူအဆုံးအတိုင်းလက်နာကျင့်သုံးသူတိုင်းကိုကောင်းကျိုးဆိုးကျိုးစီမံသွားလိမ့်မယ်။မှန်ပါဗျာ။ဘုရားကဟောတာဟောနေတယ်ပြောတာကို။မှန်ပါဗျာ။ငါဘုရားရှင်ကဟောညုံတာဟောနေတာ။မှန်ပါဗျာ။အယောက်မပို့နိုင်ဘူးလေ။မှန်ပါဗျာ။နီးတာပြီးနေတာမကယ်ခြင်းနဲ့ဘူး။မှန်ပါဗျာ။ဒါဆိုဘုရားရှင်ကယ်ခြင်းပုဂ္ဂိုလ်မဟုတ်ဘူးလေ။မှန်ပါဗျာ။ကယ်ခြင်းနဲ့နီးကိုသာပေးတာ။မှန်ပါဗျာ။ငါဘုရားရှင်ဒီအပယ်လေးပုံကြီးရောက်ရင်အကုသို့မန္တန်မြတ်တို့ဖြစ်စီဖို့အတွက်သီလသမာဓိပညာတရားကိုငါဘုရားချင့်ခဲ့တယ်ကွာ။ဒီဒီလားကျင့်နေသမာဓိကျင့်နေဉာဏ်ကျင့်နေဒီအပေတကားပိတ်ကြောင်းတရားကဘဝကဲတင်တဲ့နည်းလမ်းကမင်းတွေတော့ကိုကဲတင်အောင်ကြိုးစားကြမမာဘူးလားမှန်ပါဗျာကိုကြိုးစားပါကိုရမှာကိုမှန်ပါဗျာဒီကိလေဘုန်းကြီးတို့အားထုတ်ထားတဲ့ကုသိုလ်ကောင်းမှုတွေကိုတရားဓမ္မတွေပြီးလို့ရမှာမှန်ပါဗျာကာမဝိရကုသိုလ်တွေရတာပေါ့ဗျာမှန်ပါဗျာလောကီကုသိုလ်ကြပြတော့ဘုန်းကြီးလူတိုင်းရဲ့ဒါနသီလဘာဝနာကုသိုလ်ကောင်းမှုတွေကိုကဲအားလုံးတရားဓမ္မတွေအင်းပြုလုပ်တယ်မှာသိမောင်ပြောင်းသွားတာသိမောကောင်းကြည့်ပြီးတော့လူတိုင်းရတဲ့ဒါနတိကုသိုလ်ကောင်းမှုတွေကဲ့တရားဓမ္မတွေဒါနေကြပါစေအများအနှံ့ဆိုရင်တရားဓမ္မနဲ့သာဓုခေါ်ရင်လောကီကုသိုလ်ရမယ်။ဟုတ်လား။ဣဒ္ဓာတိတဲ့ကလည်းဘောဝိမာတိကဣဒ္ဓာတိဆိုလို့ရှိရင်ရှင်းရှင်းနဲ့သူသာဓုခေါ်ရတဲ့အတိုင်းသူတိပါရောပေါ့။လောကီကုသိုလ်ကိုလောကုတ္တရာကုသိုလ်ကြီးနဲ့မဉ္ဇဉ်ဘုံဉာဏ်တော့ပေါ်နိုင်ပါမလား။မဉ္ဇဉ်ဘုံဉာဏ်အပေတကမိဖို့ကြတော့ကိုကြည့်ယူရတာကိုဟုတ်ကဲ့လားပါလို့ယူရတာကြည့်ပါဗျာဒါဆိုရင်ဒီနေ့ဘုန်းကြီးတို့တရားဓမ္မတွေကြည့်တို့ဘုရားနဲ့လွဲလာခဲ့တာဒီဘုရားဆုစုနဲ့လွဲလာခဲ့တာမြတ်စွာဘုရားရှင်မြတ်ရှင်မင်းတော်အောင်မှာတရားနာပြီးတော့သောတာပန်သာကအနာဂတ်ယဟန္တာရောက်တဲ့ယဟန္တာမိမဖြစ်ပြီးတော့ပြိဋိမမဆန်ခဲ့ဘူးဗျာတော်ပါဗျာပါလို့တို့ပြိဋိမဆန်တဲ့ဘဝမရှိခဲ့တာလေလို့ဒီဘသူဖုံးလုံးထားလို့ဒေသသမဘာဆက်ဝိုင်းပြည့်တဲ့မှာကြည့်လိုက်ပါဘယ်သူနဲ့ဘယ်သူရှိအဝိဇ္ဇာနဲ့တဏ္ဏမူလနံပါတ်အာနံပါတ်နဲ့အဲ့ဒီမ
မူလဟိတုနိဒာနိသံတံဘောဝပဘဝိနသာဆိုတဲ့အဲ့ဒီမူလနံပါတ်ဒီသမုဒိယသစ္စာအကြောင်းကြောင့်တဲ့32ဘုံကျင်လေရတဲ့တတ္တဝါမန္တန်များတို့ဒီအဝိဇ္ဇာတဏှာရှိတဲ့နကာလပတ်လို့ဥဏ္ဏလေးထားအောင်ပါပဲ။မှန်ပါဗျာ။ဟုတ်ကဲ့လား။မှန်ပါဗျာ။အဝိဇ္ဇာတဏှာလို့တော့သမုဒိယသစ္စာရှိသူတိုင်းရှိသူတိုင်းဒီဥဏ္ဏလေးဒုက္ခသစ္စာမရှိရဘူးလား။ရှိရပါဗျာ။သဘောပေါက်တယ်နော်။မှန်ပါဗျာ။အဝိဇ္ဇာတဏှာဒီသမုဒိယသစ္စာ။မှန်ပါဗျာ။ဟုတ်ကဲ့လား။မှန်ပါဗျာ။အဝိဇ္ဇာဆိုတာသစ္စာလေးပါးကိုမသိတဲ့စိတ်။မှန်ပါဗျာ။ဟုတ်ကဲ့လား။ဘုံဘဝကိုလိုချင်တတ်မဲ့တဲ့စိတ်ကတဏှာမတိတာကလိုချင်တတ်မဲ့တာကတဏှာဆွေလန်းတာကအာထုတာကကာမဘဝကံတင်္ခါရဟုတ်လားကဲအဝိဇ္ဇာတင်္ခါရတဏှာဥပါဒံဘဝဆိုတဲ့အကြောင်းတရား၅ပါးကိုစူးစမ်းမိတူတိုင်းသည်ပါသစ္စနာရှင်ဆရာကြီးလုံလင်ပြီးသောအတိတ်ဘဝတို့ကတရားဟောနေတဲ့အရှင်ယောတရားနန္ဒီရတဲ့ဒုတိယဓမ္မတွင်ကဲအဝိဇ္ဇာကောင်းဆောင်ပြီးတို့ကံဒီစူးစမ်းမှုရှိမရှိရှိပါတယ်ဗျာအဲ့ဒီအဝိဇ္ဇာသင်္ကာရကံတ္တိသမုဒိယသစ္စာကံတ္တိကယုံနဲ့နံဥဇာကွဲပြီးတည်တော်သွားပြီးညာတော့လည်းပဲကံတ္တိကရှိနေတယ်နော်အဲ့ဒီကံတ္တိကလူဖြစ်ဖို့အကြောင်းတရားပေးတယ်ဒီနေ့ကုသိုလ်ကံကောင်းတဲ့ပုဂ္ဂိုလ်ဒီလူဖြစ်ရာကျိုးနဲ့နေတယ်။တံပတ်တဲ့ဘုရားဆုံးမ။ဉာဏ်ယူဝင်ရနေတယ်။ဘက်ဆောင်နဲ့ဆုံးမနဲ့တိလာကျင့်စဉ်ကိုကျင့်သုံးဝင်ရနေတယ်။သတိပဋ္ဌာန်ပြီးတဲ့သမာဓိကျင့်စဉ်ကိုကျင့်သုံးဝင်ရနေတယ်။ယုတ်တရားနဲ့တရားလေးရအိစသဘောဒုက္ခသဘောအနတ္တသဘောကိုသိခွင့်ရလာနေတယ်။ဟုတ်ကဲ့လား။မှန်ပါပါဘုရား။ဘုဒ္ဓကုသိုလ်ကံကောင်းတဲ့ပုဂ္ဂိုလ်။မှန်ပါပါဘုရား။နော်။မှန်ပါပါဘုရား။ကိုယ်တော်ကံကောင်းသူတိုင်းဒီဘယ်လိုဆုံးမနဲ့နေတတ်လဲ။ကိုယ်တော်မရှိတဲ့ပုဂ္ဂိုလ်တွေဘုရားဆုံးမနဲ့တွေ့ပါမနေနိုင်ဘူးနော်။ဟုတ်ကဲ့လား။ဒကာရမတွေသိပါလေကိုယ့်ရဲ့အတိုင်းဝိုင်းတွေအာလောဘဝဉ္ဇဉ်ပုဂ္ဂိုလ်တွေတချို့ပုဂ္ဂိုလ်တွေရဲ့ကွဲတာမျိုးဆရာတော်ဘုရားဆုံးပြင်မဲ့တဲ့တို့နေမှာတချို့ပုဂ္ဂိုလ်တွေဘုန်းကြီးကိုရံကုန်စကားဆိုရင်လေ။အိုးရှင်ပြည်တော်ဘုရားမြောက်ကအဝေးကျက်လာတယ်ရုပ်ကာဏတံစီကာဏတံလေရင်တံစီပြီလာကြပါဘုရားနော်ဘုရားဟောလင်းငါသိတော့ပုံချက်ခံပြီးတော့မှကြောက်ရောက်ပြီးတရားအားထုတ်နေတဲ့ပုဂ္ဂိုလ်တွေကအများကြီးရှိတယ်ဘုရားသူတို့ကသိတယ်ပိုက်ဆံဘောအရင်ဆိုင်တရားအတိဥရာဘောအရေးဆိုင်ဘုရားဟုတ်လားဘုရားဒီနေ့သမီးလေးအိမ်ဝင်လေးတရားကိုမဟုတ်ဘူးကဟောဒီမှာတရားစကားလာအဲ့ဆံမီတော့စစ်ချက်မှာသူကျင့်တတ်အောင်တဲ့အတိလေးတွေဝိပဿနာဉာဏ်လေးတွေဖြတ်သွားချင်တယ်။တပည့်တော်ဘုရားမှာတဲ့ဒီအသက်40နီးလာပြီ။သာမီးရောစီးပွားရေးတပည့်တော်ပြည့်အသင်းနဲ့ပြည့်စုံပါတယ်ဗျာ။ဘုံဘုံတရားကိုတပည့်တော်နားလိုက်ရတယ်။ထောကောင်းရှိပါစေဆိုတဲ့တရားကိုတပည့်တော်နားရတော့တပည့်တော်အတိတယောက်စီမှာခတ္တခဏလေးအိမ်နေသွားတော့အဲ့ဒီတရားလေးတစ်ပတ်ကိုတပည့်တော်ဆုံးစီနားနားထောင်ခဲ့။တတိတော်ဘောမရှိသည်ဟုလို့တတိတော်ကိုဆုံးမရှာဘူး။အော်ဘုံလေးစာတောင်းတဲ့ဟိုမေးဒီမေးနဲ့ရောက်လာ။ဘုံများတဲ့တတိတော်ပေါ်သွားမှာအဖို့ရှိပြီဗျာ။အဖို့ရသွားပြီ။ဒီလိုအိမ်ရောက်လာအဖို့ရှိပြီ။တတိတော်သားသမီးတွေနဲ့တတိတော်ခင်မောင်းတွေကိုလည်းတတိတော်တတ်နယ်တို့စောင့်ချောက်သွားမယ်။တတိတော်ဘောကလည်းတတိတော်ဘောကိုလုံးဝမပြတ်တော့ဘူး။တော်တော်ဘုံစင်တာနေတဲ့အမောသမီးပဲလို့အားလို့ပဲလို့အားလို့ပဲလို့အမှန်ကောင်းနေတယ်ဗျာအေးဒီမျိုးစက်မှတ်ဘယ်လိုမှလဲခဏအရှိရဲ့အတိနဲ့တက်အောင်သာကြိုးစားမရှိတာကိုမလုပ်နဲ့မရှိကိုမရှိတဲ့နဲ့အရှိကိုရှိတဲ့အတိမရှိကိုအရှိမလုပ်နဲ့အရှိကိုမရှိမလုပ်နဲ့ခန္ဓာကိုယ်ထဲမှာရှိနေတာရုပ်နဲ့နဲ့ပါပါရှိဟုတ်တယ်လားအပြင်ကနမိတ်တွေဝင်တဲ့ကြောစီယဝန်သားစီယလို့ဝန်သားစီယလို့ကိုယ့်ရအတိကြုံလို့လို့အဘယဘဘယမထိုးလို့လို့ဇေတိတဲ့သူလို့ယန္တာကြွရတယ်လို့နမိတ်ဝင်လာတယ်ပြီအဲ့ဒီနမိတ်တော့ပလိုက်တာအရှိမောမရှိတရားလိုက်တာဝိငင်းနဲ့ဝါကနဲ့ဝိငင်းလက်ခနဲ့ဘာလဲပုံဝန်သားသားကြီးနဲ့ငိုချင်လို့ရည်လို့ဒါကြီးမရှိတရားစိတ်မှဖြစ်တာကိုတခါကျတရားဝင်နဲ့ငိုချင်တဲ့စိတ်ပေါ်သွားတယ်ဟင်းငင်းနဲ့ဟာကနဲ့လက်ခနဲ့ကြပြီတော့ဒီဒါရှိတာမရှိတာရှိစကုန်တော့စိတ်ပြန်ပြီမရှိဘူးမရှိဘူးမရှိဘူးဝန်သားစရာလည်းမရှိဝန်လေးစရာလည်းမရှိဘူးနော်အဲစိတ်လေးပေါ်ပေါ်တရားရမလို့တတိဝရိယဉာဏ်တို့ပြင်ကြောင်းရဆိုင်ထားနေတဲ့ပုဂ္ဂိုလ်သဏ္ဍာန်မှာဘယ်အာယုန်လေးဖြတ်တန်းဖြတ်တန်း
ဟုတ်ကဲ့လားစိတ်ရှိကတတိပုရိယဉာဏ်ရှိကဖြတ်သန်းလာတဲ့အာယုံမန္တရကမြင်စိတ်ပဲအာယုံတွေဖြတ်သန်းပြန်ကြားစိတ်နဲ့တတ်တဲ့ဉာဏ်စိတ်စသည်တိယန္တာတော်လေးတန်ရင်ကြံပြီးတွေ့တော့စိတ်တွေဘယ်အာယုံလေးပေါ်ကိုကြောက်ရစက်ကြည့်လိုက်ဟုတ်ကဲ့လားဖြစ်ပေါ်လာတဲ့မြတ်တော်သင်္ကရဏဉာဏ်ကလေးဖြစ်သည်ကိုဖြစ်ချင်းဖြစ်ရှိကိုမြင်အောင်ကြည့်ရုပ်ရဲ့ဖြစ်ချင်းဖြစ်ရှိကိုမြင်အောင်ကြည့်ဝေဒနာရဲ့ဖြစ်ချင်းကိုကြည့်မျက်စိကိုကြည့်ဖြစ်ချင်းဖြစ်ရှိကိုကြည့်သင်ညာသင်္ကရဝိညာဉ်ခန္ဓာ၅ပါးလုံးဖြစ်ခြင်းကိုမြင်အောင်ကြည့်ဖြစ်ခြင်းကိုဖြစ်ခြင်းဖြစ်ခြင်းကိုမြင်အောင်ကြည့်ဟုတ်ကဲ့လားမြင်ရင်တဲ့ဘုရားကဝိဇ္ဇာဖြစ်တယ်မမြင်ရင်အဝိဇ္ဇာမဟုတ်ဘူးလားမှန်ပါဗျာယန္တုသုတ္တဝါအရိယသာဝကောတရားတော်မြတ်ကိုနာယီမသာဝဘုသူရဏပြည့်စုံတဲ့ပုဂ္ဂိုလ်ပရိယတိဘုသူရပရိပတ်တိဘုသူရဉာဏ်တော်ပြည့်စုံတဲ့ပုဂ္ဂိုလ်သည်ခန္ဓာကိုယ်ရဲ့ဖြစ်ခြင်းကိုလည်းသိပြီးဖြစ်ခြင်းကိုလည်းသိပြီးဖြစ်ခြင်းဖြစ်ခြင်းကိုလည်းသိပြီးဟုတ်ကဲ့လားမှန်ပါဗျာအော်ခန္ဓာဖြစ်လာပါအခန္ဓာပြည့်ပြည့်သွားနေတောက်ပြည့်သွားပါပေါ့လားအစာလုံးပေါ်လာလာပြီးတဲ့ပျောက်သွားလာတော့ပြီးတဲ့အစာတို့ချုံရောအစာတို့ချုံရောတို့ဟာတို့အစာတို့ဖြစ်ပြင်းဖြစ်ပြီးတော့အကုန်လုံးဖြစ်ပြီးတော့ဟုတ်ပါဖြစ်တယ်ပြည့်ပါရဲ့ပစ္စည်းပေါ်လာလို့ကြောင်းရစက်ကြည့်ဟုတ်ကဲ့လားဖြစ်ပြင်းပစ္စည်းတဲ့သဘောတည်းအိစ္ဆာဘုရားဖြစ်ပြင်းပစ္စည်းတဲ့သဘောတည်းပဲလေဒုက္ခသဘောပဲဖြစ်ပြင်းပစ္စည်းတဲ့သဘောတည်းအနတ္တသဘောပဲလက္ခဏာရင်သုံးပါးလုံးကိုမြင်ရမည်တော့ဟုတ်ဘူးနော်တခုခုသာမြင်ဖို့အနိစ္စလက္ခဏာဉာဏ်ပေါ်လျင်ဒုက္ခနဲ့အနတ္တမြင်ပြီးသားဖြစ်ဒုက္ခရဲ့လက္ခဏာဉာဏ်လေးတွေမြင်တဲ့ပုဂ္ဂိုလ်ဒီအနိစ္စနဲ့အနတ္တမြင်ပြီးသားဖြစ်အနတ္တလက္ခဏာပေါ်လျင်တဲ့ယောဂီပုဂ္ဂိုလ်သားနဲ့မှဒုက္ခနဲ့အနိစ္စနဲ့ဒုက္ခမြင်ပြီးသားဖြစ်တခုပစ္စုပန်တဲ့ထိုင်နေတဲ့ခဏမှာထိုင်နေတဲ့ခဏမှာပေါ်ပေါ်ရနေတဲ့ခဏမှာပေါ်ဈဉ္ဉံတဲ့ခဏမှာပေါ်ပေါ်ပေါ်လာတဲ့အာယုန်တဲ့အပေါ်မှာဉာဏ်ကလေးနဲ့တက်ပြီးကြောင်းရဆိုင်ပြီးကြည့်မှလမ်းမီသတိဝရိယဉာဏ်တွေကြောင်းရဆိုင်ကြည့်တယ်ကြည့်တယ်မှာအကြည့်ခန္ဓာတို့မိဒီမှာအကြည့်ညာအောက်ဝဲအမြဲမပြည့်စည်တဲ့မသစ္စာပြနေမယ်ကြည့်နေတဲ့ဉာဏ်ကတဏှာဥပဒ်ကမသေးလာဘူးလားမသေးပါဘူးราคะဒေါသမောဟတွေမငြိမ်းလာဘူးလားမငြိမ်းပါဘူးသစ္စာဆိုင်လာမှာပေါ့မှန်ပါဗျာအဝိဇ္ဇာကြောက်ပြီးဝိဇ္ဇာဖြစ်သွားမှာပေါ့ဟုတ်ကဲ့လားတရားဆိုတာတရားဓမ္မကိုအမှားပြောက်မှအမှန်ရောက်တာနော်အာပြောက်ပါအမှန်ပါဘယ်အမှားကိုအမှားတဲ့သိအောင်လို့အမှန်ကိုအမှန်နဲ့သိအောင်အကျင့်နဲ့သိရမယ်နော်ဘုရားပါဇာပြမှာလမ်းဆုံးမနေနဲ့လူကြောသူရောလျံသူမတို့မယုံနဲ့ခန္ဓာကပြောတာကိုညံနဲ့တယုံခန္ဓာကပြောတာကအမှန်ကိုပြောနေတယ်ဟုတ်ကဲ့လားခန္ဓာကဘာပြောနေလဲဘာဝင်ကပြောရင်မှန်ရင်မှန်ပဲမှားရင်မှန်ဟုတ်ကဲ့ခန္ဓာကတော့ဒကာဓမ္မတွေအမှန်တည်းပြောနေတယ်အမှန်နဲ့ပြတာလေးကိုညံသိပြီးကြည်ဟုတ်ကဲ့လားခန္ဓာကတော့အခုလည်းပေါ်နေတယ်နောင်လည်းပေါ်ဖို့မှာခန္ဓာကိုယ်ကတည်ခံနေပြီးအမြဲတမ်းဖောက်ပြန်ပြီးပေါ်ပြမှာပဲဟာလေးပေါ်ပေါ်ပေါ်လာတယ်ကိုယ်နဲ့ဆိုင်ရလားဆောက်တာကြည့်ကြည့်တဲ့ကပြောပြီးပြီမနေကပြောခဲ့ပြီးပြီစိတ်ရှည်ရမယ်နော်ခန္ဓာကိုခိုင်းတဲ့အခါမှာနံပါတ်1ဘာဖြစ်ရမလဲစိတ်ရှည်ရမယ်နံပါတ်2ကစွဲတန်ရမယ်နံပါတ်3တိခံရမယ်ဟုတ်ကဲ့လားပြန်ပြောပါပါလေစိတ်ရှည်ရမယ်စွဲရှည်ရမယ်တိခံရမယ်စိတ်ရှည်စွဲတန်တိရိတံပြုရံသာသနာကိုယ်ခန္ဓာကိုယ်ထဲမှာတိသသာသနာသမာဓိသာနာပညာသာနာကိဖို့အတွက်ပြန်ပြောပါဘာဖြစ်ရမလဲစိတ်ရှိရမယ်ဝိညာဉ်ရမယ်ဒီစိတ်လည်းမရှိဘူးဇွဲလည်းမရှိဘူးသီးလည်းမခံနိုင်ဘူးဆိုရင်တရားနဲ့နေမှာလားဝေးမှာလားဝေးပါပါဗျာတခဏဒုက္ခကိုမစင်စားနဲ့တတန်တရားလို့ရင်ဒုက္ခကိုငဲ့ပြီးတော့ကြိုးစားပြီးဟုတ်ကဲ့လားတဘောကတခဏခန္ဓာကိုယ်ကြီးကိုညာမနေနဲ့တတန်တရားကိုညာပြီးတော့ကြိုးစားအားထုတ်နိုင်ကြပါစေဟုတ်လားတို့သာအာထုစေအာထုတနာဖြစ်သောဒါနသီလစေတနာကံနှင့်တကဝဝိပဿနာဉာဏ်သည်မဉ္ဇဉ်ကိုကျေးဇူးပြုလို့နိဗ္ဗာန်ချမ်းသာသောချမ်းသာဉာဏ်ကြီးကိုကောင်းစွာမတ်သွေးဆိုင်ရောက်နိုင်ကြပါစေကုန်သည်အာထုအာထုအာထုကဲတို့တရားတို့မြဲမပြတ်ကြောဝင်နိုင်ကြပါစေဒီတော့ဒီယာသောရာစေတော်ယနေ့ယခု
ချင်းကိုမျက်မှောက်ပြုလိုက်ကြပါစေ။